နှလုံးသားအတွက်တသက်တာအာဟာရသူနာမည်မာခ်အက်ဂလွန်သူကတကယ့်ကိုရှာရှာပါပါလူစားမျိုးမီနီဆိုတာပြည်နယ်မော်ရီမြို့ကလေးရှိစိတ်မေရီချောင်းမှာတတိယတန်းကလေးတွေစတင်ပေးနေရစဉ်သူ့ကိုကျမစတွေ့ခဲ့ခြင်းဖြစ်သည်အတန်သာ34ယောက်လုံးပင်အလွန်ချစ်စရာကောင်းလာသည်ဒီအထဲမှာမှမာခ်ကပို၍ထူးထူးခြားခြားသူကအလွန်သက်ရက်တန်ပြန်သည်အမည်ရှင်ရှင်ပြပြတက်တက်ခြားခြားရှိသည်တခါတလေသူဆိုတတ်သည်ထို့သောစိုးရာလေးသည်ပင်ရည်ရွှင်ခြင်းစရာသူကစကားလေးအလွန်များသည်ဘယ်တော့မှပါဆက်ပိတ်မနေနိုင်အတန်းထဲမှာဆရာမခွင့်ပြုချက်မရဘဲစကားပြောလျင်အပြစ်ဖြစ်ကြောင်းသူကိုခဏခဏသတိပေးရသည်သို့သောသူနှင့်ပတ်သက်၍ကျမအထင်ကြီးမိရတာတခုတော့ရှိသည်အဲ့ဒါကသူကိုအပြစ်ဒဏ်ပေးသည့်အခါတိုင်းကျွန်ုပ်ကိုဆုံးမတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာမဟူ၍တကယ်အယိုးခံနဲ့ပြန်လေပြောဆိုတတ်ခြင်းဖြစ်သည်အစရင်တော့သူ့စကားကနားထဲမှာတမျိုးကြီးဖြစ်နေသည်နောက်တော့လဲနေ့စဉ်အချိန်မောင်းများစွာကြားရတာတဖြည်းဖြည်းရိုး၍သွားသည်ဒီနေ့နနက်မှာတော့မာကိုစကားမပြောဖို့ပြောရတာအချိန်မောင်းများလွန်းသဖြင့်ကျမစိတ်မရှိဖြစ်ကဆီယာမပေါ့ဆာများထုံးစံအတိုင်းအမားတစ်ခုကိုကျူးလွန်မိသည်မာကိုဆစ်ဆီကြီးကနောက်ထပ်စကားတစ်ခုပြောရင်မင်းပါဇက်ကိုပလတ်စတာနဲ့ကတ်ထားမယ်ဟူ၍ပြောမိလိုက်ခြင်းဖြစ်သည်ဆယ်စက္ကန့်မျှပင်မကြပါမာကစကားပြောနေပြန်ပြီဟူ၍ချက်ကလန်တိုင်သည်အတန်းသားများအားမာကိုစောင့်ကြည့်ပြီးရင်ကျမအကူအညီတောင်းထားသည်ရောမဟုတ်သို့သောမာကနောက်ထပ်စကားပြောလျင်ဘလို့အပြစ်ပေးမည်ဆိုတာအလုံးရှိမှကျမကြေညာမိခဲ့ပြီးဖြစ်ရယခုပြစ်မှုကျွလွန်ပြီးဆိုတော့ကျမအပြစ်မပေးဘဲနေပြီမဖြစ်တော့အဲ့ဒီတုန်းကအကြောင်းကိုဒီကနေ့မနက်မှဖြစ်ခဲ့သလိုကျမအာယုံထဲတွင်ပြက်ပြက်ထင်ထင်မြင်နေဆဲဖြစ်သည်ဇဝဲစီတို့ကျမလျှောက်သွားသည်အန်ဇွဲကိုတဖြည်းဖြည်းချင်းဖွင့်သည်အထဲကပလတ်စတာခွေကိုယူသည်အစာနှစ်စာညက်သည်ပြီးနောက်မာခ်ပစက်မှချက်ချေကတ်ကတ်ထားလိုက်ပြီးအတန်းရှိပြန်လျှောက်လာသည်သူဘလို့နေသလဲလှမ်းကြည့်လိုက်တော့သူကမျက်စိမိတ်ပြသည်မှတ်ကြရောအခုတော့စကားမပြောနိုင်တော့ဘူးမဟုတ်လားဟုတွေးကသူကိုကြည့်ပြီးကျမရှိနေမိသည်ကျမသူစီပြန်သွားကပလတ်စတာတွေပြန်ခွာပြီးလိုက်တော့တခန်းလုံးဩဘာတန်တွေညံသွားသည်ပါဇက်လဲဟား၍ရရောသူပြောလိုက်သည့်စကားကထုံးစံအတိုင်းကျွန်ုပ်ကိုဆုံးမတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာမဥွေပင်နောက်နေ့မှာကျမအလေရန်ဂျူနီယာဟိုက်အဆင့်တက်ကတေချာပါတာတင်ရသည်နှစ်တွေကအလင်းအမြန်ကုံလွန်ခဲ့ရ။ဘာမျှပင်ကြာတိမထင်လိုက်ရပဲမာခ်တယောက်ကျမအတန်းသို့ရောက်လာပြန်သည်။သူကအရင်ကထက်ပိုချောလာသည်။အပြောအဆိုကရခင်အတိုင်းယဉ်ကျေးစေပင်သို့သောကိုရံမှာကျမတင်သည့်တင်းချအသက်ကအတော်ကြိုးစားပြီးလိုက်ရသည်ဖြစ်ရ။မာခ်တယောက်အရင်ကလိုစကားများများမပြောနိုင်ခင်။တခုသောတောက်ကြနေတွင်မူအခြေအနေကနေနေပူဆိုးနေခဲ့သည်အဲ့ဒီရက်တပတ်တစ်ခုလုံးတင်ချသည့်သင်္ကန်းစာတစ်ခုကိုအတန်းသားများအကျိတ်အနေဂျိုပန်တွက်ချက်ခဲ့ကြရသည်သင်္ကန်းစာကခတ်တော့ကလေးတွေစိတ်ပင်ပန်းကတူအပေါ်တူလဲခါတိုင်းလိုသင်ကြီးမခံနိုင်မဲ့အလွေတကူစိတ်တူနေကြသည်သူနဲ့အခြေအနေတွေတိသက်ဆူရွာမသွားမီထိမ့်သိမ့်ရဲ့အစီအစဉ်တစ်ခုကျမပြုလုပ်သည်ကျမအစီအစဉ်ကအတန်းသားတူချင်းအားမိမိအတန်းပေါ်နာမည်ကိုတစ်ခုနဲ့တစ်ခုနည်းနည်းစီချဲ၍တန်းစီလျက်ဗလာဆာရွက်တဲ့ရေးချစီသည်ထို့နောက်အမိတစ်ခုစီဤအနည်းတွင်ခြံထားသည့်ကွက်လက်အသီးသီး၌၎င်းအတန်းပေါ်တငေချင်းနှင့်ပတ်သက်၍မိမိမြင်သည့်
အကောင်းဆုံးအချက်တစ်ခုစီကိုစဉ်းစားရေးသားကြစေသည်ထိုနည်းကကြက်ရှိသည့်စာတင်ချိန်ကလေးမှာ၎င်းထင်မြင်ချက်များရေးသားကြရင်ပင်ကုန်ဆုံးသွားသည်အတံပီးသည့်အခါကျောင်းသူကျောင်းသားအားလုံးသူတို့စာရွက်ကလေးတွေကိုစီချမစီအပ်ပြီးပြန်ကြသည်ချက်ကချမကိုပြုံးပြသွားသည်မကတော့ထုံးစံအတိုင်းကျွန်တော်ကိုဆုံးမတဲ့အတွက်ကျေးဇူးတင်ပါတယ်အားလျက်မှာဆရာမပျော်ရွှင်ပါစေဟု၍နှုတ်ဆက်သည်အဲ့ဒီစနေနေ့မှာကျောင်းသားကျောင်းသူတဦးစီအမိကိုစာရွက်လို့တစ်ခုစီထိတ်တွင်ကျမရှိထိုးထားပြီးနောက်၎င်းတဦးစီနှင့်ပတ်သက်သည့်အတန်းပေါ်တငေချင်းအသီးသီးတို့၏မှတ်ချက်များကိုတန်းစီကရှင်းချသည်အချို့အတွက်တစ်ရွက်ရှင်းရသည်တချို့အတွက်နှစ်ရွက်တနင်္လာနေ့ရောက်သောအခါအဲ့ဒီစာရွက်များကိုတက်ဆိုင်သူအတီးတီးတို့ချမဖြန့်ဝေပေးလိုက်သည်ဒီစာရွက်တွေဖက်ကမကြမိပင်တဒန်းလုံးပြုံးလာကြရသည်တွေ့ရသည်ဟဲ့တကယ်လားငါကသူများတွေဒီကိစ္စသတိထားမိမယ်တော့မထင်ဘူးဟဲ့ငါကိုသူများတွေဒီလောက်သဘောချလိုက်မယ်လို့လုံးဝမထင်တော့ဘူးစသည်ဒီတို့မှတ်ချက်ချတဲ့များချမကြရသည်သို့တော့နောက်ပိုင်းမှာတော့ဒီစာရွက်များနဲ့ပတ်သက်၍မိတုထံကမြစကားတခွန်းတပါးတာမကြရတော့ပါစာသင်ချိန်ပြီးမှသူတို့အချင်းချင်းဆွေးနွေးပြောဆိုကြတာဒါမှမဟုတ်အိမ်မှာမိဘများကိုပြချပြောကြတာတွေတော့ရှိလိမ့်မလားမပြောတတ်ပါသို့တော့အဲ့ဒီဝေဖန်ဆွေးနွေးမှုတွေရှိမရှိဆိုတာကအရေးမကြီးပါအရေးကြီးသည်ကဒီစာရွက်တွေပေးလိုက်ပြီးနောက်ပိုင်းသူတို့တွေပြောင်းလဲသွားခြင်းဖြစ်ပါသည်အတန်းသူအတန်းသားတွေအလုံးရှင်ပြပြဖြစ်လာပြီးတဦးကိုတဦးလဲရခင်ကနီးတူခင်ခင်မင်မင်ပြန်လဲဆက်ဆံလာကြပါသည်ဒီလိုဖြင့်အချိန်တန်လာတော့လဲမတ်တို့အုပ်စုကျမလက်ကထွက်ကအတန်းသစ်အစင်စင်တွေတက်သွားကြပါသည်ချာမှနှစ်ပေါင်းအတော်ကြာခဲ့သည်ဒီနေ့ကျမအပန်းပြေခီးမှပြန်လာတော့မိဘများကချမကိုလေစိတ်မှလာကြိုကြသည်အိမ်တို့အသွားကားပေါ်တွင်ရာသီဥတုအကြောင်းချမခီးစဉ်အတွေ့အကြုံများအကြောင်းတွေမေးမြန်းပြောဆိုလာကြရင်စကားစာအနည်းငယ်ပြတ်သွားခြင်းတွင်မိမိကအဖေဘက်လက်ကချက်ပြီးသည့်လေတန်းဖြင့်ဖေကြီးဟုဆိုလိုက်သည်အဖေကချောင်းတစ်ချက်ဟန့်ကစကားစာသည်အကလုံးမိသားစုညတော့ငါဖုန်းဆက်တယ်ဟုတ်လားသူတို့နဲ့အဆက်အသွယ်ပြတ်နေတာတော့နှစ်ပေါင်းမနေဘူးကြာပြီနော်မတ်တယောက်လည်းဘလို့နေလဲမသိဘူးဟိုကျမပြန်ပြောလိုက်မိသည်အဖေကတင်းငိမ့်စွာပင်ဆက်ပြောသည်မတ်ဖီယန်နဲ့မှကြာသွားတယ်မနေ့ပြန်တချို့မှသူတို့မိသားစုကသမီးကိုအတုပါလိုက်ပို့စီရင်ကြတယ်ဒီကနေ့တိုင်အောင်မင်းဖေဖေကျမအားမကွယ်လွန်သည့်တရင်ကိုလမ်းမကြီးပေါ်ကဘယ်နေရာနားမှာပြောခဲ့သည်ဆိုတာကျမတိတိကျကျအမှန်ရနေစေဖြစ်သည်စစ်တီတော်တဦး၏ရုပ်အလောင်းအားစစ်ပတ်ဆိုင်ရာအဆောင်အယောင်အခမ်းအနားများနှင့်ပြည့်စင်နေရာချထားမှုကိုကျမတခါမှမမြင်မကြည့်ဘူးပါမကြီးရုပ်တွင်ကတခဲပင်ရင်ချက်ခံရ၍နေသည်ကျမရင်ထဲတွင်ကမကြီးမင်းသားစကားပြောနိုင်မယ်ဆိုရင်တစ်ကမ္ဘာလုံးမှာရှိတဲ့ပလတ်စတာတွေအလုံးငါပေးပြလိုက်မှာပါဟူ၍သာပြောဆိုနေခဲ့မိသည်အဲ့ဒီနေ့ကဖျားရှိခိုးကြောင့်မှမကီတငေချင်းတွေအပြစ်ရောက်ရှိနေသည်ချာလီဤညီမကတေးသချင်းတည်ဆိုသည်တင်းချိုင်းနေရာဘေးမှာအနိယခက်လာသည့်အထဲမိုးကရွာချပြန်သည်ဖုန်းတော်ကြီးကထုံးစံအတိုင်းဆူတောင်းပတနာပြူပြီးနောက်စစ်တီတို့ကခရယာမုတ်သည်ထို့နောက်မာကိုချစ်ခင်ကြသူများသူခေါင်းတလအနီးသို့နောက်ဆုံးအချိန်အဖြစ်ချင်းကပ်ဖြတ်တန်းကြကတန်ရှင်သောရေစင်းတို့ပြန်ပတ်ကြသည်အလုံးနောက်တွင်မှကျမမာယုတ်ကလက်ကိုကောင်းချီးမင်္ဂလာပေးသည်ခေါင်းတလအနီးကျမရက်နေစေစောစောကခေါင်းထမ်းရာတွင်ပါဝင်သည့်စစ်သားတယောက်အနာကလာကမခင်တင်ချာဆရာမလာခမညာဟုမေးသည်ကျမကခေါင်းညှိပြကခေါင်းတလောက်ကိုပင်မမိတ်မတုံကြည့်နေမိသည်
ဆရာမကြောင့်သူအမြဲပြောတယ်။သူကဆက်ပြောနေသည်။ဇာပနာအခမ်းအနားပြီးသည့်နောက်မာကနှင့်တဒန်းနှင့်တက်ခဲ့သည့်တငယ်ချင်းတစ်သိုက်ချာလီဤလေတော်အိမ်သို့နေလဲစားစားရန်သွားရောက်ကြသည်။အဲ့ဒီမှာမာကဤအဖေနှင့်အမေလည်းရောက်နေကြသည်။ဂျမအားတွေ့ရန်ဆောင်ဆိုင်နေကြခြင်းပင်ဆရာမကိုပြတ်စရာတစ်ခုရှိတယ်။မာကီအဖေကဆိုကသူ့ပတ်စံအိတ်ထဲကိုထုတ်သည်။မာကကွယ်လွန်ခြင်းသူ့အပေါ်မှာဟောဒီဟာလေးတွေ့တယ်လို့ဆိုတယ်။ဆရာမမှတ်မိလိမ့်မယ်လို့ထင်ပါတယ်။သူကပတ်စံအိတ်ကိုဖွင့်ကနွမ်းချေဆုပ်ပြက်နေပြီဖြစ်တဲ့ဗလာစာရွက်နှစ်ခုကိုဂယုတဆိုင်ထုတ်ယူသည်။ဆက်ကူစာများကပြန်လိုက်ခေါင်းလိုက်လှုပ်ပန်များသဖြင့်ခေါရိုးနေရာမှရတောက်ခတိတ်ဆကလေးများဖြစ်မဲ့အချိန်ချင်းပြန်ကတ်ထားခဲ့ရပုံပေါ်နေသည်ကျမတိတိချာချာပင်ကြည့်စရာမလိုပါအတန်းပေါ်တငေချင်းများရှိသည့်မတ်အကြောင်းအကောင်းဆုံးမှတ်ချက်တွေကိုစူးစီးပေးထားသည့်မှတ်တမ်းစာရွက်များဖြစ်ကြောင်းကျမသိပါသည်ဒီအတွက်ဆရာမကိုအများကြီးကျေးဇူးတင်ပါတယ်ဆရာမမြင်တဲ့အတိုင်းသူကဒီဟာလေးကိုသိတံပိုးထားတာမာကီမိခင်ကဆိုရှာပါသည်မာကီအတန်းပေါ်ရီကျမတို့အနည်းတို့ချင်းကပ်လာကြသည်ချက်ကရှက်ပြုံးကလေးပြုံးကကျွန်တော်လေးကျွန်တော်ဆရာရွယ်ကလေးကိုတင်ထားပါတယ်အိမ်ကကျွန်တော်စပွဲအပေါ်ဆုံးအန်ဆိုတဲ့မှာအမြင်ရှိတယ်ချာလီကလည်းသူ့ဆရာရွယ်ကလေးကိုကျမတို့လက်ထပ်ပွဲအယ်ဘမ်ထဲမှာထည့်ထားခိုင်းတာချာလီဤစနီးကဝင်ပြောသည်ကျမမှလည်းရှိတယ်ဒါယာရီလည်းညှက်သိမ်းထားတာမိုင်လင်းကဆိုသည်ထို့နောက်နောက်ထပ်အတန်းပေါ်တဦးဖြစ်သူဖီကီကလက်ပွေအိတ်ထဲမှပတ်စံအိတ်ကိုနှိုက်ဖွင့်ပြီးသူစားရွက်ချီချီမွမ်းမွားလေးကိုထုတ်ပြသည်ကျမကတော့ဒါလေးကိုအမေကူနဲ့မကွာစောင်းထားတယ်ကျနေတဲ့ငယ်ချင်းတွေအားလုံးလည်းသူတို့စားရွက်ကလေးတွေရိုးရိုးတိတိတင်ထားကြမှာပါဟူ၍သူကဆိုသည်တရားရီကြားရပြီးသည့်နောက်တွင်တော့ကျမလုံးဝထိန်းထားနိုင်စွမ်းမရှိတော့ပါအဲ့ဒီနေရာမှာပင်ထိုင်ကကျမငိုချလိုက်မိပါသည်မတ်အတွေ့ရောမတ်ကိုနောက်ထပ်ဘယ်တော့အခါမှတွေ့နိုင်ချင်မှာမဟုတ်တော့တဲ့သူတငယ်ချင်းများအတွက်ပါကျမငိုလိုက်မိခြင်းဖြစ်ပါသည်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဇာယိဆရာဘေးမြင့်ရေးသားထားတဲ့နှလုံးသားအာဟာရစာအုပ်မှာနှလုံးသားအတွက်တသက်တာအာဟာရလိုအမိရတဲ့ဆောင်းပါးလေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခမညာစာဖတ်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအပ်ပေးကြဖို့တိုက်တွန်းလိုက်ပါ रे ခမညာစာဖတ်သူများအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခမညာ